စင်ကယ်မသားဖြစ်လာခဲ့ရတာတော့ညီမလေးတို့ပေါ့အဲ့လိုပေါ့စီးပွားရေးမပြေလဲရပါအဲ့လိုစီးပွားရေးမပြေလဲရနဲ့သူ့အဖေနဲ့စကားမများပဲနဲ့ပေါ့နော်အိမ်လာကမပေးနိုင်လို့သူ့အဖေကအဲ့လိုရှောင်ထွက်သွားတာပေါ့အဲ့ဒါပါပဲပြပြလိုက်မှာအတက်ကတော့19ကျော်20မှာပေါ့နော်စင်ကယ်မသားဖြစ်လာခဲ့ရတာတော့ညီမလေးတို့ပေါ့အဲ့လိုပေါ့စီးပွားရေးမပြေလဲရပါအဲ့လိုစီးပွားရေးမပြေလဲရနဲ့သူ့အဖေနဲ့စကားမများပဲနဲ့ပေါ့နော်အိမ်လာကမပေးနိုင်လို့သူ့အဖေကအဲ့လိုရှောင်ထွက်သွားတာပေါ့အဲ့ဒါပါပဲသမီးလေးကတစ်နှစ်နဲ့တစ်လကျော်2လတည်းမှာပါကလေးနဲ့မေကတော့နှင်းစုလိုက်မှာကျမ်းမကြီးကတော့ငငယ်တော့ချွတ်တွေ့ပေမဲ့အခုနောက်ပိုင်းတော့တော်တော်လေးကောင်းလာပါရီမန်းထားတာကတော့အခုချိန်မှာတော့ဒီကတော့သူမျက်နှာမငယ်အောင်ရေနောက်ပွားလို့ရှင်တော့ကြီးလာတဲ့ချိန်ကြလို့ရှင်တော့သူပညာတကြီးဖြစ်အောင်ကိုယ့်ဘက်ကအစွမ်းကုန်ကြိုးစားဖို့ရည်မှန်းထားပါတယ်။သူကတော့အခုချိန်မှာဘဝထက်စားလို့ရှင်အရာရာပေါ့နော်အရာရာဆိုရတော့ကြောင့်မို့လို့ဘာပဲလို့လို့အဓိကသူ့အတွက်ပဲအရင်ဆုံးတွေးပြီးတော့လုပ်တယ်။အလိုမျိုးသူ့အတွက်တွေးထားတာလည်းအများကြီးပဲပေါ့။တချိန်ကိုကတော့လက်ရှိမှာဆယ်ရန်အောင်ခဲ့ပေမဲ့လို့အကြောင်းဆက်မတက်နိုင်ရင်လည်းတက်နိုင်မယ်မတက်နိုင်လည်းမတက်နိုင်ဒါပေမဲ့ကိုသားသမီးလက်ကြလို့ရှင်တော့သူ့ကိုပညာလေးတော့ပြီးအောင်ပြီးဆုံးအောင်ပေါ့နော်အလိုမျိုးထားစီချင်တယ်။အလိုမျိုးထားပြောင်းလို့ထားပြင်မယ်လို့ထင်ပါတယ်။မရွေးရောင်းပြခဲ့တာကတော့အရင်နေရပေါ့နော်။အရင်နေရရောင်းပြခဲ့တာပါ။မရွေးရကြတော့ဆောင်းရတီမှာပဲပေါ်တော့လေ။ဒီဟာလေးကဟိုနည်းနည်းလေးအမျက်နည်းနည်းများရဲ့ခါကျဒါလေးကိုရောင်းပြခဲ့တာပါ။ဒါကိုယူရတော့ညီမတို့ဟိုပေါ့ညီမတို့နားမှာပဲညီမတို့အိမ်နဲ့နည်းနည်းပေါ့ပန်းညံနှစ်ပန်းညံလောက်ရှာပြီးသွားယူရတာပါ။ညီမနေတာကတော့ရွှေပြည်သားမှာနေပါတယ်။မနေ့ဆိုလို့ရှိရင်တော့၈နာရီတခါလေးလဲ၈နာရီခွဲပေါ့နော်။အဲ့အချိန်ကနေစထွက်ပါတယ်။ဒီလိုတော့7နိုင်စားထွက်ရင်တော့10နိုင်လောက်ရောက်တယ်ပေါ့နော်7နိုင်ခွဲဆိုတခါတလေကားရိုက်ပိုင်ပြင်တော့17နိုင်17ခွဲအဲ့လောက်မှရောက်တယ်ရှင်တိန်းနာကတော့ဒါကုံတဲ့အချိန်ပေါ့နော်တခါတလေအရင်နောက်ကြရင်တော့ညနေ9နိုင်လောက်ရှိရှိရှင်ညီမလေးရောက်တဲ့နေရာကတော့ဒါပေါ့တင်ငန်းကျွန်းဘဝမြင့်မှတ်တိုင်းဟိုပေါ့မလိခိုင်အရာဝန်းနေမှာပါညီမဒီပေါ့ဘယ်လိုပြောရမလဲညီမရန်ကုန်ဆောက်ရောက်ပြီးတော့သူ့အဖေနဲ့အိမ်အောင်ကြကားစားဒီဘက်ကိုပေါ့နော်ပြောင်းလာတဲ့အချိန်မှာအဲ့လိုမျိုးအလုတ်ကဟိုကိုဝင်းနဲ့ဆိုတော့တိတ်ပြီးတော့အလုတ်ကရှာလို့မရတဲ့ခါကျတော့ဈေးရောက်မယ်ဆိုပြီးတော့အတိတယောက်ကဒီဘက်ကိုခေါ်လာခဲ့ရပါဟောတခါတလေကြလို့ရှိရင်တော့အဲ့လိုမျိုးအထုပ်တွေအများများတဲ့ခါကျရင်တော့ခက်ခဲရလေးရှိရဲကားပေါ်မှာတခါကြရင်လည်းနေရမရတာလို့ပါလို့ရှိရင်နေရမရမှဆိုလို့တခါကြရလို့ရှိရင်လည်းဟိုအိုးပေါ့ကားခိတ်ဆုံးကနေသွားစီရမျိုးရှိရဲဟုတ်ဒါကိုရောင်းလို့အဲ့လိုမျိုးပေါ့ညီမတို့က10သားကို2000နဲ့ရောင်းတယ်တနေ့ကိုတပိတ်တာကြီးကုံအောင်ရောင်းတယ်ပေါ့နော်10သားနဲ့ရောင်းသွားလို့ရှိရင်တနေ့ကို2000ရောင်းကြည့်ရတယ်2000ရောင်းကြည့်ရလို့ရှိရင်တော့မရွေးဘူးအရင်က1000ပေးရတယ်တကြဲနဲ့1000ကတော့ညီမလေးတို့အမေကိုအိမ်စိတ်3000ပေးရပေါ့နော်ကျန်တာကတော့ညီမလေးတို့ထမင်းစားတာပါညာနဲ့ပူတဲ့ပတ်စံလေးရတော့အဲ့လိုမျိုးခလေးအတွက်ဆိုပြီးဆုထားပြတာလေးတော့ရှိတယ်ကတော့ຢາດີမရွေးပါသူကတော့အဲ့လိုပွင့်လင်းຢາດີပေါ့ဆောင်းကနေပြီးတော့ຫນွေထိပဲပေါ့ကမိုးຢາດີຢາတော့မပေါ့ဒီကောင်က9လပိုင်းထိအလွန်ဆုံးပေါ့ရယ်အရင်တုန်းကတော့တန်တဲ့ကာလာတွေမှာတော့မုတ်လက်ကောက်ရောင်းတယ်တခါတလေကြလို့ရှင်လဲအဲ့လိုမျိုးຢາအလုံးလိုက်လုပ်တာရှိညီမကတော့ခလေးကပထမမမွေးပြီးချင်းတုန်းကတော့ခလေးတစ်ဖက်နဲ့အဲ့လိုဖုံးဆိုင်ရင်မှာအလုံးလိုက်လုပ်တယ်အခုနောက်ပိုင်းကတော့ခလေးထိန်ထားပြင်မယ်ထင်တယ်အရင်ကပိုပြီးခက်ခဲသွားတာမျိုးရှိလားဆိုတော့မလာတော့တခုကတော့အဲ့ဒါကောင်းတယ်လို့ပြောမှာပေါ့နော်အမေကအဲ့လိုပေါ့သူ့ကိုဈေးဘူးတောင်းအောင်ပဲပေးချင်တာသူ့ဘာသာသူစားဘူးတောက်ဖို့လဲသူပဲစီစဉ်ပေးရဆိုတော့အဲ့လိုမအရန်ခက်ခဲရောမရှိရောမရှိပါလာတော့မယူလာဟုတ်အထုပ်ဘူးနဲ့ခက်ခဲဖြစ်လို့စိုင်းမှာပဲဝယ်စားလိုက်ချင်းသူစိတ်ကညီမနဲ့လိုက်လာလို့ရှိရင်တော့ညီမတိတ်ပြီးတော့မမှတ်ထားဘူးကိုစားရတဲ့ကပဲဖက်ဖက်ပြီးကြွေးတယ်ဆိုတော့အဲ့လိုမျိုးခလေးထိန်ထားတော့ဟာဆိုလို့ရှိရင်တော့တရက်ကိုဟွာတော့ကျွေးရမွေးရပဲဆိုလို့ရှိရင်1500 2000လောက်တော့ကုန်တယ်တော့ငြိမ်ပါတယ်အဲ့လိုအမေစီရောက်တဲ့ခါကျရင်တခါတည်းကြလို့ရှင်လဲတစ်ပင်လေးနဲ့စော့နေရသူကတခါကျရင်လဲအယုတ်ကလေးနဲ့စော့အရန်အိတ်ရှင်တဲ့အချိန်ကြလို့ရှင်တော့အလိုမအေးပေါ်လာပြီးတော့ပူဇာတော့ရှိတယ်ဟုတ်ကဲ့ရှင်ဟွာအလူရှင်နေလားလူချင်းနေဆိုလို့ရှင်ရင်တော့ညီမတော့အလူခဏမျိုးတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့တကယ်အဲ့လိုမျိုးညီမရဲ့ဗီဒီယိုကြီးကြည့်ပြီးတော့တကယ်လာခြင်းနဲ့ဆိုလို့ရှိရင်တော့ညီမဒီလကုံထီတော့ဈေးရောက်မှုတော့အစီအစဉ်ရှိပါတယ်။ဘာလို့လဲဆိုတော့နောက်ပိုင်းကျလို့ရှိရင်လည်းမိုးဝင်တော့မှဖြစ်တဲ့တော့ကြောင့်မို့လို့အလုတ်ကဒီအချိန်ထဲကရှာပြီးတော့ရှာထားမှမိုးရင်းကျလို့ရှိရင်ကလေးတစ်ဖက်နဲ့အဆင်ပြေမှဖြစ်တော့ကြောင့်မို့ဒီလကုံလို့ရှိရင်တော့ညီမအလုတ်လုပ်ဖို့ရှိတဲ့အတွက်
နေတိုင်းပေါ့နော်တနင်္လာနေ့ကလွဲပြီးတော့အင်္ဂါနေ့ကတနင်္ဂနွေနေ့ထိမနက်10နာရီခွဲဆိုလို့ရှိရင်ဒီနေရာလေးမှာပဲရှိပါတယ်နေကင်းဘက်ကတော့မုတ်ကုံနဲ့အချိန်ဆိုတော့အချိန်ကတော့မှန်းလို့မရဘူးရှင်ဖုန်းနံပါတ်ကတော့ဘယ်လိုပေါ့ညီမရဲ့ဖုန်းနံပါတ်ရှိရဲ့ရှင်ဟုတ်ကဲ့ရှင်ဟိုပါပေါ့ကလေးနဲ့အဲ့လိုမျိုးအဆင်ပြေမဲ့အလုပ်ကလေးအဲ့လိုမျိုးလေးတော့လုပ်တော့မယ်ရှင်ဘာဖြစ်လဲဆိုတော့အခုအချိန်ကျတော့ကလေးတစ်ဖက်နဲ့မရွေးရောင်းသွားမရွေးတုံးသွားလို့ရှင်ရုတ်တရက်ကြီးအလုပ်ပြောင်းမှုဆိုတာအဆင်မပြေလို့အဲ့ဒါမူဒီလာကုံလောက်ဆိုလို့ရှိရင်ဘာဖြစ်ဖြစ်လီလာပိုင်းညတော့လေတကြံဆိုတော့တကြံပက်ရက်ဒီပိုင်းလည်းခံအောင်မှာဆိုတော့ဒီကြားထဲမှာအလုရှာထားမှာညီမတို့ကမိုးရင်းဘက်ကအဆင်ပြေမှာပါအားကြောင့်ညီမလေးကိုပေါ့ဘယ်လိုပြောရမလဲဒီမှာလာဝယ်စားတဲ့လူတွေကိုရောလိုက်မော်ဗီဒီယိုကြည့်ပြီးရောအဲ့လိုမျိုးတနာပြီးရောချစ်ပေးကြတဲ့လူတွေရောအကုန်လုံးကိုလည်းကျေးဇူးတင်ပါတယ်ညီမလေးကိုထူထမ်းပေးကြတဲ့လူတွေအများကြီးကိုလည်းအကုန်လုံးလည်းပေါ့နော်စိတ်ထဲကနေပြီးရောကျေးဇူးတင်ပါတယ်အကုန်လုံးလည်းပေါ့နော်ဒီရက်နေ့လည်းကင်းရှင်းကြပါစေလို့ဆုတောင်းပေးပါတယ်ရှင်ไปแล้ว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 ไปแล้